ဟိုအရေးကြီးတဲ့ကိစ္စတစ်ခုကတော့ချင်းငွေပေါ့နော်ချင်းငွေနဲ့ပတ်သက်လို့ဒီဟိုတယ်တွေအတွက်ချင်းငွေနဲ့ပတ်သက်လို့ဆင်းရဲစိတ်ကနေကိုပြန်ကြည့်လိုက်ပါမယ်ပြန်ကြည့်ပြီးတော့ဘယ်လောက်ထိပေါ့နော်ထိထိရောက်ရောက်ဒီဟိုတယ်နဲ့လုပ်ငန်းကိုပံ့ပိုးနိုင်ဖို့အတွက်ဟိုတယ်နဲ့ဆက်ဆံနေတဲ့ခီးသွားလုပ်ငန်းကိုပံ့ပိုးနိုင်ဖို့အတွက်ဘယ်လိုပို့ပြီးတော့အဆင်ပြေအောင်လုပ်လေးနိုင်လဲဆိုတာတခြားဒီချာကြည့်ပြီးတော့လုပ်ပေးပါမယ်တတ်နိုင်လို့များလို့လုပ်ပေးပါမယ်ဒါပေမဲ့ဒီတဲ့အတိုင်းပဲဒီနိုင်ငံကလည်းသိပြီးချမ်းသာကြွယ်ဝတဲ့နိုင်ငံမဟုတ်ဘူးသို့တော်ညာလဲတာဒီလိုအပြည်သူများဟာအချက်တည်းရောက်နေတဲ့အချိန်မှာအကူအညီတွေဆိုတာဒါဟာယင်းနှိမ့်မြောက်နာမှုပဲလို့ဟိုတို့မြင်တယ်ယင်းနှိမ့်မြောက်နာမှုဆိုတာနိုင်ငံရဲ့အနာဂတ်အတွက်ယင်းနှိမ့်မြောက်နာမှုဒီလိုအချိန်မှာအကူအညီရမယ့်အချိန်မှာအကူအညီရမယ်ဒါမှဒီအချိန်ဟိုမလျော့ပဲနဲ့နိုင်ငံဆက်ပြီးတိုးတက်သွားနိုင်တယ်ဒါပေမဲ့အဲ့ဒီလိုဒီလိုအချိန်မှာလည်းတော့အခွင့်ကောင်းယူပြီးတော့တာမန်အချိန်တွေမှာမလုပ်နိုင်တဲ့ကိစ္စတွေကိုဖြစ်အောင်လုပ်ရမယ်။တခါလေတာမန်အချိန်မှာလုလို့မရတဲ့ကိစ္စတွေရှိတယ်။လုလို့မရတဲ့ကိစ္စတွေကဒီလိုအချိန်မျိုးမှာမှအခွင့်အရေးရတဲ့အခါမှာအဲ့ဒီအခွင့်အရေးကိုအကောင့်ဘက်ကပေါ့နော်ဒီအခွင့်အရေးကိုအကောင့်ဘက်ကယူပြီးတော့တွတ်တက်အောင်လုပ်ဖို့ဆိုတာဟာအများကြီးစဉ်းစားရဖြစ်တယ်။အစတော့ကတပြောလို့ပေါ့နော်မစဉ်းစားခဲ့တဲ့ကိစ္စတွေအခုမှစဉ်းစားမိတယ်။အခုကျတော့မစဉ်းစားလို့လည်းမရဘူး။ဒီစဉ်းစားမှပဲရှင်းတတ်မှာဟုတ်။အဲ့တော့စဉ်းစားတဲ့အခါကျတော့လည်းပေါ်လာတာပဲ။စဉ်းစားတဲ့အခါပေါ်လာ Brooklyn Cup နောက်ဆုံးပြောသွားတယ်ဟိုဆက်ဆက်နေတဲ့လုပ်ငန်းလေးတွေပေါ့နော်။ဟိုဒီစိုက်ကားသမားမြင်းလှဲသမားစသဖြင့်အဲ့ဒါတွေကလည်းအမေတို့ကအဓိကကူညီခြင်းနဲ့အထွာတွေလည်းဖြစ်ပါလေ။အဲ့ဒါကိုတိတိကျကျထည့်ပြီးတော့စဉ်းစားပါမယ်။နောက်တစ်ခုကတော့ဟိုဒီပုံစံအမျိုးမျိုးနဲ့ပေါ့နော်ဒါကတော့ဟိုတူရီဇမ်နဲ့လည်းဆိုင်နေဟိုတယ်တွေနဲ့ဆိုင်နေအခုအချိန်မှာစဉ်းစားတဲ့အထက်မှာမင်းကတော့တခုစဉ်းစားစီခြင်းနဲ့ခေါင်းထဲမှာပေါ်လာလို့ပါကိုယ့်ရဲ့ဟိုတယ်တွေအတွက်လည်းရေရှည်အတွက်ကြော်ညာတမျိုးလည်းဖြစ်သွားအောင်ဒီနေ့အပြင်ကိုယ့်ရဲ့ဝန်တန်းတွေကလည်းအလုပ်ရှိမှကောင်းတယ်လေဟိုဓာတ်ကရနေတာတော့ရနေတာပဲဒါပေမဲ့စိတ်လေးနေလည်းမကောင်းဘူးဒါပြီးတော့ဥစ္စာအရာပေါ့နော်ဘူးရကိုအမေကဘာမဆိုအလကားပေးတာမကောင်းကိုယ့်ဘက်ကလည်းကိုပြန်ပေးခြင်းနဲ့စိတ်တက်ရှိရမယ်အလကားရနေရဲဆိုတာဟာကို့အတွက်လည်းသိခါကြရတယ်ပေးတဲ့လူအတွက်လည်းအကျိုးမရှိဘူးအဲဒါကြောင့်မလို့စဉ်းစားကြည့်တယ်ဒီဟိုဟိုတယ်တွေမှာပေါ့နော်ဝန်ထမ်းတွေဥပမာဆိုရင်ဟိုထမင်းဥစား chef ဆိုတော့မိဖို့စပို့မှုတွေစပို့မှုတွေကအားနေတဲ့အချိန်မှာဆိုလို့ရှိရင်ဒီဟိုတယ်တွေကဟိုတယ်တစ်ခုချင်းတစ်ခုချင်းကကိုယ့်ရဲ့ website ပြပေါ်မှာကိုတင်တန်းလေးတွေတကယ်တော့ဆွဲဆောင်တာပေါ့နော်ဒီဟိုတယ်မှာဆိုဒီလိုအစားအစာတွေရနိုင်တယ်ဒီလိုဒီလိုခင်းလျာတွေအဒီကော်တဲရဲ့အထူးဖြစ်တယ်ဆိုတော့တခုကိုချက်ပြလိုက်ပေါ့တခုကိုတင်ပေးလိုက်ပေါ့ဒီဟာ address တင်နှံပေးတယ်ဆိုပြီးအဲ့လိုမျိုးတွေအမျိုးမျိုးစဉ်းစားလို့ရှိရင်ဟိုတယ်ဝန်ထမ်းတွေကဒီအချိန်မှာလဲအိမ်မှာထိုင်ပြီးဘာမှမလုပ်တဲ့အချိန်တွေလည်းမဟုတ်ဘူးနောက်ပြီးနောက်ကျရင်လဲဒီဟာကိုကြည့်ဝူးတဲ့လူကဟာဒီဟိုတယ်မှာတော့သွားချင်တယ်ပေါ့နော်သွားတော့ခီးသွားလို့ရတဲ့အခါကျရင်ဒီဟာလေးတော့သွားလုပ်ချင်တယ်အဲ့ဒါနဲ့ပေါ့နော်ပြီးဒီဟိုတယ်ကနေဆိုပြီးတော့ဆိုရင်လဲဘယ်နေရာမှာသွားပြီးတော့လေ့ရှိလို့ရတယ်ဆိုတော့အဲ့ဒါလေးတခုပြလိုက်လို့ရှင်ဝန်ထမ်းနေကိုယ်တိုင်ကလည်းဒီဟာတွေဒီစီစဉ်နေတွေလုပ်ဖို့အတွက်သူတို့အလုပ်လုပ်ရမယ်နိသူတို့လက်ထုတ်ချနေမယ်သူတို့ရဲ့အကြံဉာဏ်တွေလည်းပေါ်လာမယ်အဲ့တော့ဒီနေ့အဖြစ် online tourism ပေါ့အဲ့ဒါလေးကိုလည်းလုပ်ဖို့စဉ်းစားမလားဆိုတာအကြံပေးချင်တာပါအဲ့ဆိုဘာမှမလုပ်ဖက်နဲ့ထိုင်နေလို့ရှိလို့ရှင်မကောင်းဘူးကြာလာတဲ့အခါကျတော့အစိတ်လည်းလေတယ်နောက်ဟိုဘယ်လိုပဲလက်ကမှမှန်ရနေပေါ့နော်ဟုတ်ဘာမှစိုက်ထုတ်မှုကလည်းကြောက်သွားမှာပေါ့အဲ့တော့အဲ့ဒါလေးတွေကိုစဉ်းစားစီခြင်းပါလေ။နောက်ခုကအဲ့ဒီဟိုဆန်တဘာဝပတ်ဝန်းကျင်ကိုလေ့လာတဲ့ပုံစံမျိုးခီးသွားတွေကမိရဲ့သဘောတူတယ်။ဘာဖြစ်လဲကပ်ပြီးမနေရတာဥမာငှက်တွေပေါ့အဘတ်ဝါချင်းပေါ့ငှက်တွေကြည့်တယ်ဆိုရင်တိတ်တိတ်ကလေးလည်းနေရတယ်။အဲ့လူအုပ်စုကြီးနဲ့တွားပြီးတော့အတန်နေလို့လို့ရှိရင်ငှက်တွေထွက်ပြေးမှာပြန်ပြေးမှာအဲ့တော့အဲ့လိုနောက်ပြီးတိတ်ဆန်တွေသွားပြီးလေ့လာတယ်ဆိုရင်လည်းတူတူတိတ်တိတ်နေရတယ်ကိုယ်ကကိုခွဲပြီးနေရတယ်သူအုပ်စုတေးသေးလေးတွေတေးသေးလေးတွေနေရတယ်အဲ့ဒါမျိုးကြလို့ရှိရင်အုပ်စုတူစုဆိုအုပ်စုတူစုအတူတူလာတဲ့မိသားစုဆိုတော့မိသားစုဆိုတော့လည်းနီးတစ်ခါကနေလို့လဲဒါကတော့ပြဿနာမဟုတ်တော့အစားရတဲ့အနီးကကနေပြီးသားသူ guide နဲ့ပေါ့သူ guide နဲ့သွားပြီးတော့တနေရာစီနေမယ်ဆိုရင်တချို့တွေကအဲ့တော့ guide တွေကပို့ပြီးတော့များများလို့အဲ့ဒါတွေကတော့စပြီးထည့်ပြီးတွေ့ရမယ်ဟုတ်ခွဲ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 ပြီးလူတွေခွဲစေခြင်းလို့ရှိရင်တချို့ဝင်တန်းတွေကတချို့ဘက်မှာဝင်တန်းတွေပို့လို့မယ်တချို့ဘက်မှာဝင်တန်းတွေရှော့ပြီးလို့မယ်အဲ့တော့ရှော့လူတွေဘက်ကဝင်တန်းတွေပို့လို့ပဲဝင်တန်းဘက်ကိုပြောင်းပြီးတော့အလုံးလုံးနိုင်အောင်လို့လိကျင်ခါလေးတွေလည်းဒီချိန်မှာလုပ်ပြီးလို့အကောင်းဆုံးမယ်ဒီချိန်မှာသင်တန်းပေးဖို့အချိန်ကအများဆုံးရှိတာပေါ့နော်နောက်ဟိုဒီတဘာဝပတ်ဝန်းကျင်လှပတဲ့နေရာလေးတွေမှာဟိုဘယ်လိုခေါ်တက်အိမ်လေးတွေလို့ပေါ့အိမ်လေးတွေဆောက်ပြီးတော့အဲ့လိုဟာမျိုးနေတဲ့သဘောမျိုးပေါ့တညာအိမ်နှစ်ညာအိမ်သဘာဝပတ်ဝန်းကျင်ကိုလေ့လာတဲ့ပုံစံမျိုးအ
ဲ့ဒါမျိုးတွေကိုအမျိုးမျိုးပေါ့နော်အစ်စ်တွေစဉ်းစားရင်နောက်ရေးရှည်မှနိုင်ငံအတွက်လည်းအများကြီးကောင်းလာတယ်နော်နောက်ရေးရှည်မှဒီနိုင်ငံရဲ့ခီးသွားလုပ်ငန်းဟာတဘာဝပတ်ဝန်းကျင်ကိုအားပေးတဲ့တဘာဝပတ်ဝန်းကျင်လှပရေးကိုအားပေးတဲ့လုပ်ငန်းဖြစ်ချင်တယ်တဘာဝပတ်ဝန်းကျင်ဆိုတာမပြောင်းမလဲတော့မထားဘူးနော်မပြောင်းမလဲထားရမယ်ဆိုတာလေဒါမျိုးသဘောမတူတဘာဝပတ်ဝန်းကျင်ဆိုတာပြောင်းနေနေတာပဲလူတွေမပြောင်းနေရင်တောင်မှသူ့ဘာသူပြောင်းနေတာပဲဟိုးရင်တော့သူတို့ပြောခဲ့တဲ့ရေခဲခေတ်ကြီးပေါ့နော် ice age တို့ဘာလို့ဟာလူတွေလို့လို့မှမဟုတ်ပဲသူ့ဘာသူသူ့သဘာဝသွားဖြစ်တာနောက်တော့ဒီဟာပြီးသွားတော့လည်းပြီးသွားတာပဲကဘာကြီးကသူ့ဘာသူသဘာဝအရာတောင်မှပြောင်းလဲမှုကရှိနေတာလူတွေကမပြောင်းလဲရဘူးဆိုတော့ဒါကလက်တွေ့မကြအောင်အဲ့တော့ပြောင်းလဲနေတာကတော့ပြောင်းလဲရမှာပဲဒါပေမဲ့ပြောင်းလဲပုံပြောင်းလဲနေရအများအတွက်အကျိုးဖြစ်အောင်လို့ပြောင်းလဲဖို့ကသိအရေးကြီးပါတယ်အဲ့တော့ဒီအချင်းဟာဒီဟာကိုအခုဒီ covid ကာလကိုဒီခီးသွားလုပ်ငန်းဟိုတယ်လုပ်ငန်းတွေကိုပြန်ပြီးတော့လေ့လာဖို့ပြန်ပြီးတော့သုံးသပ်ဖို့ပို့ပြီးတော့သွေးစစ်တွေလောင်းပြီးတော့ပို့ပြီးတော့ကောင်းတဲ့အခြေအနေကိုအဆင့်ကိုမြင့်တက်အောင်လုပ်ပေးဖို့အခွင့်အရေးပဲလို့အဲ့လိုစဉ်းစားစီခြင်းအခက်ခဲဆိုတာအားလုံးဘယ်လိုပြောလို့ရှိတယ်မလားအခက်ခဲဆိုတာစိန်ခေါ်မှုဆိုတာအခက်ခဲတယ်မဟုတ်ဘူးအခွင့်အရေးလည်းဖြစ်အခွင့်အရေးဟုတ်ပါဘူးအဲ့တော့အခက်ခဲဆိုပြီးကြည့်ပြီးတော့ timing ကိုနေမှာလားအခွင့်အရေးဆိုပြီးတော့တက်တက်ကြွကြွနဲ့ဒီခက်အခွင့်အရေးကိုလက်စုပ်လက်ကောက်မြင့်အောင်ယူပြီးတော့အတွတ်တက်အောင်လုပ်မှာလားဆိုတာအဲ့ဒါစဉ်းစားမှာအဲ့ဒီမှာတော့တကယ်စိန်ခေါ်မှုအများဆုံးကတော့ဒီစီးပွားရေးလုပ်ငန်းတွေပါများတယ်မှာခီးသွားလုပ်ငန်းကတော့တစ်ခုပါဝင်တယ်ထိတ်အများဆုံးလို့ထိတ်ကတောင်မှလို့ပြောလို့တောင်ရမလားမသိဘူးအဲ့ဆိုလူအများကိုအားကိုးရတဲ့လူကလူအများကနေပြောအခုသမီးစစောကပြောသားသလိုပေါ့နားရစွာဘာဖြစ်လို့လာလဲတခြားလူတွေနဲ့တွေ့ကျင်လို့ဟုတ်ရှင်မလည်းဟုတ်ပါတခြားလူတွေတခြားလူတွေနဲ့တွေ့ကျင်လို့ဟုတ်ရှင်ပါဟုတ်လူတွေရှိအောင်ကြည့်ကျင်လို့ခီးသွားကျင်လို့လည်းဖြစ်နိုင်တာပေါ့နော်ဒါနဲ့ဟိုဘယ်လိုအပြည့်ပြောခီးသွားလူကအောင်မြင်ဖို့ဆိုတာလူများမှအောင်မြင်မဲ့တဘောရှိတာဒါနဲ့ဒီပုံစံပြောင်းသွားတယ်ဆိုလို့ရှိရင်နောက်သမီးပြောတဲ့အချိန်မှာ heart to heart ပေါ့နော်ခီးသွားလုပ်ငန်း heart to heart နှလုံးသားချင်းဆက်သွယ်မှုဒါနဲ့အဲ့ဒီကနေပြီးတော့တင့်တိုးပြီးတော့မြန်မာနိုင်ငံကိုလာတဲ့ခီးသွားတွေနဲ့ပတ်သက်လို့အမေကတော့ heart to heart တွေမကောက် mind to mind ပေါ့နော်စိတ်ချင်းဆက်ဆံမှုကိုနည်းနည်းအားပေးစီခြင်းနဲ့ပို့ပြီးတော့ဟိုစားနည်းနည်းဒီနိုင်ငံရဲ့တမိုင်းဒီနိုင်ငံရဲ့အခြေအနေဒီနိုင်ငံရဲ့စိန်ခေါ်မှုတွေကိုနားလည်အောင်လို့လုပ်ပေးစီနေဘာလို့လဲဆိုတော့အမေတို့နိုင်ငံကစိန်ခေါ်မှုအမျိုးမျိုးကိုရင်ဆိုင်နေရတယ်။အဲအခြေခံအပြင်တော့ဒီနိုင်ငံရဲ့ပြဿနာတွေကိုလည်းနားမလည်ဘူး။ဒီနိုင်ငံရဲ့အတိတ်အကြောင်းလည်းမသိခဲ့ဘူး။ပြစ်စုပ်ပိုင်းအကြောင်းလည်းသိချာမလေ့လာထားဘူး။အဲ့တော့အဲ့ဒီဟာမှာဆိုရင်အမြင်ကတစ်မျိုးစောင့်နေတာလည်းရှိတာပေါ့နော်။အဲ့ဒါကြောင့်မလို့ဒီ heart to heart ကနေ mind to mind အစင်မိုင်းဒီနှလုံးသားချင်းဆက်နွယ်တာနေလို့စိတ်ချင်းဆက်နွယ်တဲ့အချိန်ဒီနိုင်ငံရဲ့အကြောင်းကိုဒီမှာလာတယ်ဆိုတာဒီနိုင်ငံရဲ့အကြောင်းကိုအပေါ်ယံကြောလေးတွေမဟုတ်ဘူးဒီဘာဖြစ်လို့ဒီမြန်မာနိုင်ငံကိုဘာအကြိုက်ဆုံးလဲဆိုမြန်မာပြည်သူလူထုကိုအကြိုက်ဆုံးဆိုရင်ဒီလူတွေကဘာကြောင့်လို့ဒီပုံစံဖြစ်နေလဲဆိုတာသူသိချင်တဲ့စိတ်ဓာတ်ရှိရမယ်ဘာဖြစ်လို့ဟိုတိုးဟိုဥစားပေါ့နော် international ကိုကားပြိုင်ပွဲလीသူတို့ right လဲလာတဲ့ခါမှာအဲ့ဒီတယောက်ကပြောမှုတယ်သူကတခြားနိုင်ငံတွေဖြတ်ပြီးလာတယ်ပေါ့နော်တခြားနိုင်ငံတွေဖြတ်ပြီးလာပြီမြန်မာနိုင်ငံရောက်တဲ့အခါကျတခြားနိုင်ငံတွေနဲ့မတူဘူးပေါ့မင်းစတော့ပြောသွားတယ်အရန်ကူညီတာပဲဟိုကားပြက်တယ်ဆိုလို့ရှိရင်ဝိုင်းပြီးတော့တခါတော့တရွာလုံးကကျွန်ပေးကြတယ်ဟုတ်ပါတော့ဟိုပြဿနာရှိတယ်ဆိုလို့ရှိရင်ဘယ်လိုလုပ်ပြရမလဲဆိုပုံစံအဲ့ဒါကိုပြောတယ်တခြားဖြတ်ခဲ့တဲ့နိုင်ငံတွေနဲ့လုံးဝမတူဘူးပေါ့မြန်မာနိုင်ငံကိုရောက်ချာနေအခြေအနေကပြောင်းသွားတယ်ဒါပေမဲ့ဒါလည်းဟုတ်တယ်ဒါပေမဲ့အားလုံးတည်တဲ့အတိုင်းပဲကိုယ့်ရဲ့ပြည်သူပြည်သားရဲ့တည်တဲ့အတိုင်းပဲဒီနိုင်ငံမှာပြဿနာတွေကလည်းအများကြီးရှိတယ်စင်ခုံမှုတွေလည်းအများကြီးရှိတယ်ပြဿနာတွေလည်းအများကြီးရှိတယ်ပြည်သူလူထုကလည်းချမ်းသာသေးတာမဟုတ်ဘူးလုံခြုံသေးတာမဟုတ်ဘူးအဲ့တော့ဘာပဲလုပ်လို့ပြည်သူလူထုရဲ့ချမ်းသာမှုနဲ့လုံခြုံမှုကိုဥတီပြောလို့ဆီချင်တယ်အဲ့တော့ခရီးသွားလုပ်ငန်းဟိုတယ်လုပ်ငန်းတွေလည်းလုပ်ငန်းရှင်တွေအားလုံးပေါ့ဘာပဲလုပ်ဘာလုပ်ငန်းမဲ့လုပ်လို့ပြည်သူလူထုရဲ့ရည်ရှိကျမတို့နိုင်ငံရဲ့ရည်ရှိဒီပြည်တော်စုရဲ့လုံခြုံမှုနဲ့ချမ်းသာမှုကိုအမြဲပဲစိတ်ထဲမှာထားပြီးတော့လုပ်ဆီချင်တယ်အဲ့လိုလုပ်မယ်ဆိုလို့ရှင်ကိုလိုရတာလုံးလာတဲ့ကိစ္စမှသမီးကလည်းအားရှိတယ်။ရည်ရွယ်ချက်တစ်ခုနဲ့လုပ်နေတာ။ကိုယ့်တယောက်တည်းအတွက်လုပ်နေရတယ်မဟုတ်ဘူး။ကိုယ့်ရဲ့ပတ်ဝန်းကျင်အတွက်လည်းမဟုတ်ဘူး။ရည်ရွယ်ချက်တစ်ခုနဲ့ဒီပြောရမယ်ဆိုရင်မြင်မာတဲ့ရည်ရွယ်ချက်တစ်ခုနဲ့ပေါ့နော်။လုပ်နေတာဆိုတာအဲ့ဒါအင်တာမှအားဖြစ်ပါတယ်။အဲ့တော့နိုင်ငံတော်ဘက်ကတော့အခုပြောထားတဲ့ကိစ္စတွေမှာနိုင်ငံတော်ကအစိုးရအနေနဲ့လုပ်ပေးနိုင်တဲ့ကိစ္စတွေအားလုံးလုပ်ပေးပါမယ်။ပြန်ပြီးသုံးသပ်ပါမယ်။တတ်နိုင်တော့ပေါ့နော်။ကိုယ့်ရဲ့အတိုင်းအဆနဲ့ကိုတက်နိုင်တဲ့အတိုင်းစားပဲကိုလှုပ်ထားကောင်းတယ်ကျွန်သွားလို့ရှိရင်လည်းနောင်ကြလို့ရှိရင်ဥပစင်ချိတ်ငွေချိတ်ပြီးတော့ပြန်မနေနိုင်မကောင်းဘူးတော့ဘာဆိုဖော်တော့ကိုကနေပြီးတော့ဘယ်လောက်ထိ gain တွင်နိုင်လဲဆိုတာလည်းကြည့်ပြီးတော့မှစဉ်းစားရတာပေါ့
အဲ့တော့နိုင်ငံနဲ့နိုင်ငံတော်ကတော့ပြည်သူတွေအတွက်ဆိုရင်စွန့်စားပါမယ်ဒါပေမဲ့ကိုယ်အတိုင်းအစဘယ်လောက်ထိစွန့်စားနိုင်လဲဆိုတာကြည့်ပြီးတော့ဒီငွေရေးချေးရတက်နိုင်တဲ့ဘက်ကနေပြီးတော့ပေါင်းပို့ရမယ်အဲ့ပြီးတော့ကျမတို့ရဲ့ပြည်သူတွေအားလုံးပေါ့နော်လုပ်ငန်းရှင်တွေရောညာနဲ့ပြီးတော့အလုပ်သမားတွေရောအားလုံးကနေပြီးတော့လည်းဝိုင်းပြီးတော့ပေါင်းပို့ကြပါလို့မြစ်တရားခံကြပါတယ်ကျေးဇူးတင်ပါတယ်